ကျွန်တော်ကလူငယ်ကြီးဆိုတော့အရင်တော့အရန်သွားတယ်သွားတဲ့ခါကျတော့အဲ့မှာဆုံရတာပေါ့အဲ့မှာဘာလိုက်ပိုင်တိုင်းရတော့ပြန်လာတော့ဘာကြီးခေါ်လာတော့ကလပ်တွေခေါ်ပါဘာကြီးဖြစ်စီတာဖြစ်စီတာမျိုးခေါင်လေးကကိုအမလိုပါပဲအော်မဟုတ်ဘူးကိုအကိုလိုပါပဲကိုအောင်လေးအမြဲတွေခက်တီတွေအမြဲ AC ပဲမူးလိုက်အရင်ချိန်ကကျွန်တော်ကတော့တောင်းကျန်းတယ်နည်းနည်းငယ်ငယ်တော့မူးလိုက်တောင်းကျန်းတယ်ဆိုတော့ကိုအောင်လေးကတော့အမြဲတီတီကြီးကြီးပဲတီတီခန့်ခန့်ပဲကောင်းလေးမပြောဘူးလားအမြဲသွားတွေ့မေးကောင်းလေးမပြောဘူးလားစိတ်ပါစိတ်နေကောင်းလေးမင်းငါ့ကိုဘယ်တော့ကတာခုနတွေ့ဘူးလို့ဟုတ်တယ်တကယ်လဲဟုတ်တယ်ကြာပြီတော့ပဲကြာပြီပေါ့ကြာပြီကလေးပုံစံတွေဟောကျွန်တော်ဆိုရင်ငငယ်လေးကအားပေးတာအဲ့ကောင်တွေအရင်ကြီးနေရမျက်နှာပြောင်းတယ်ဒီလိုပြိုးအောင်မူးတွေပါဆိုလို့ဒီလိုတွေပြောင်းနေတာကျွန်တော်လည်းအများမျက်နှာပြောင်းဟုတ်ကဲ့ပါဆိုတော့ပြောပြပါဦးဘယ်လိုစတိကြလဲပြကြကျွန်တော်ကျွန်တော်ဟောပါတော့စတွေ့ရနေဟိုလိုမျိုးဒီဟာဆိုတော့ကျင်းဟိုတခါမှမစုံဘူးနေမဲ့ဟိုလိုမျိုးညီကိုလိုပဲဗျာအဲ့လိုတယောက်နဲ့တယောက်စားရဟိုရှူတင်းမဟုတ်ဘဲနဲ့အပြင်မှာလို့ဟိုပိုလန်သမင်တွေပါတွားနေကျွန်တော်တို့လူငယ်ဆိုတော့အရင်တော့အရန်တွားတယ်တွားတဲ့ခါကျတော့အဲ့မှာစုံကြတာပေါ့အဲ့မှာဘာလိုက်ပိုင်တိုင်းရတော့ပြည်ရတာနောက်တော့ဘာကြီးခေါ်တာတော့ကလပ်တွေခေါ်ပါဖြည့်စီတာဖြည့်စီတာမျိုးလို့ဘာသာစီနီယာပေါ်ပြီးတော့ကောင်းလေးဖြစ်မဲ့တဲ့လေဟာဟာအဲ့တော့ပြောပြပါကောင်လေးကကိုအမလိုပါပဲ။အော်မဟုတ်ဘူး။ကိုအကိုလိုပါပဲ။ဟိုအရင်ကကျွန်တော်ကစပြီးတောင်းတတွေ့တဲ့မိဆက်ပေးစရာမလိုညီကိုလိုပဲဟိုယင်းနီးတဲ့အာယင်းနီးတဲ့ဆက်ဆံရေးပေါ့နော်။အခုဒီလဲအပြင်မှာတွေ့လဲဘယ်ချိန်မဲတွေ့ဘလောက်ပဲမတွေ့ရပဲကြာကြာဒီဒီပုံစံပဲဒီကိုလိုပဲ။အကောင်လေးလည်းပြောပြပါဦးသူနဲ့စပြီးတော့ဒါတည့်ရဲ့အချိန်မှာလူလေးတွေအမှတ်ရတယ်ရှိတယ်။သူနဲ့ကတော့ကျွန်တော်တို့ကပြင်မှာတွေ့တဲ့အချိန်မှာအများကြီးတိတ်မပေါင်းပြောကျွန်တော်တို့ရှူတင်မှာဆိုလို့ရှိရင်လဲကိုတို့ကဒီကသူ့ချက်ကောင်းတာပါလဲဆိုတော့လေးသားမျိုးရှိရပဲခွက်ပေါ့နော်။အဲ့တခုကသူတော်ပေါ်မှာမဟုတ်ဘူးတခြားလူတွေပေါ်မှာလည်းသူပဲရှိရ။ပြီးတော့သူကလူတွေချစ်ခင်ရဲ့ဟာကိုသူကယာပြီးသားဖြစ်တယ်။ပိဋကကလည်းသူ့ကိုချစ်ပြီးသားဒီအမှုညာချင်းတရားလည်းသူ့ကိုချစ်ပြီးသားဖြစ်တာပေါ့သူ့ရဲ့ဒီဒူကပေါ့လေးသားမျိုးတစ်ခုရှိရအရာပေါ့အဲ့ကောင်းတဲ့ချက်ပါ။ကိုတည်းကတောင်းလေးကပရိုဒိုဆာဖြစ်မယ်။ဟာကောင်းလေးကောင်းလေးကလည်းအဲ့လိုမျိုးပဲသူကတကူတော့တကူတော့ရှိရကျွန်တော်ကနည်းနည်းတော့စိတ်ကြီးတယ်တကူဆိုတော့ပြောတာပဲကျွန်တော်တို့အစီအမပြေရာကြီးလဲသူကပုံမှန်လင်းလင်းတမားပဲစိတ်ထဲမှာဘာမှမထားတတ်ဘူးပြီးတော့အလုပ်ကို serious အရန်ထားပြီးတော့လုပ်တယ်လုပ်ဆရာရှိပြပြတသားလုပ်တယ်ဒီဒီကြီးကြီးလုပ်တယ်လက်ကအရန်အကျင့်ပါလက်ကအရန်အကျင့်ပါအဲ့လက်ကတော့အဲ့လိုမျိုးပါနော်ကျွန်တော်တို့တချို့အရာတွေဆိုလဲကျွန်တော်အကိုစီရနေကျွန်တော်တင်ရတယ်တင်ရတယ်လေးလာစရာရှိရပေါ့နော်အဲ့လိုမျိုးပါပဲဟုတ်ကဲ့ဟုတ်အဲ့တော့ quality ဆူတာရောခံဘူးလားဆူတာပေါ့အများကြီးဆူတာပေါ့ဘိုင်လုံးနေတာဘိုင်လုံးနေတာအများကြီးကောမလေးတွေ့တာနဲ့ဆူတာကောဘလို့ကြားရလေးနဲ့အငယ်တွေကိုဆုံးမဆူဖြစ်တာလေးဒါလည်းကျွန်တော်အကြီးကြီးတွေတင်ယူခဲ့တာပေါ့ကျွန်တော်ဆုံးကဆူတာမဟုတ်ပါဘူးပြောပြရင်လည်းဆူလို့ဖြစ်သွားတာဒီလိုကလေးဒါလေးလုံးလိုက်ဒါလေးကတော့မကောင်းဘူးတော့အဲ့လိုမနေနဲ့အဲ့လိုမထိုင်နဲ့ရှူတင်ရကွေးပေါ်မှာမဟုတ်ဘူးပြန်မလဲလို့ပြောအလိုထိုင်နေမကောင်းဘူးလူပုံစံမဟိုအဆင်မပြေတော့ဘူးအဲ့တော့ဝင်ဖို့လားအဲ့မကောင်းဘူးတခြားဒေါ်လေးကောင်းအောင်ပို့ပို့လိုက်ပေါ့နော်အကြံဉာဏ်ပေးတာပေါ့အဓိကရှူတင်မှာဆိုလဲကျွန်တော်တို့ထက်အများကြီးကောင်းလေးကအတွေ့အကြုံရှိရအဲ့အပေါ်မှာကျွန်တော်တို့အမြင်မတော်တာရှိရင်ပွင့်ပွင့်လင်းလင်းပဲပြောရတယ်ပေါ့နော်ဟိုညီလေးတယောက်လို့တကယ်စေတနာနဲ့ပေါ့နော်ဟောအမြင်နဲ့ပြောရတယ်ဟောအဲ့တော့ဘာတွေသွားဖို့အမြဲခေါ်တော့ရဲလိုက်ဖြစ်လားအဲလိုက်တာပေါ့သွားဖြစ်ပါတယ်ကောင်းလေးနဲ့ကိုကြာဘူးကတော့တိတ်တော့မသွားပြတော့ပါဘူးကိုအလုပ်တွေနဲ့ဆိုတော့လေတော့တော့ပဲလို့ပြောလို့ရအပြောပြောလို့ကြားပါရပါကောင်လေးကိုတွေ့နော်အမြဲမူဟာစတာမူရလူတွေလိုက်ထိန်းမေးနေမူရလူတွေလိုက်ထိန်းနေသူမူသွားတာအဲ့လိုကို limit ကဘယ်လောက်ထိတောက်နိုင်ကြလဲညာတော့အဲ့တော့ limit ကတော့ဘယ်လိုပြောမလဲတော့တောက်တယ်ဆိုတော့လေသူထင်းသားကြည့်တော့ဖြစ်ဖြစ်နေမှာဒီအဒီလိုပေါ့social လေးပေါ့ social လေးတော့ကျွန်တော်ကတောက်ဖြစ်တယ်တကယ်ချင်းနဲ့အတွေ့ social လေးအဲ့လိုမျိုးပါပဲရိုက်ကြိုက်လို့တော့မဟုတ်ပါအဲ့တော့တကယ်ချင်းတကယ်ချင်းဈာမရှိရလေမူးလာလို့ရှိလို့ချင်းတောင်းတဲ့တောင်းတိုက်မတူကြအောင်အဲ့တော့တောင်းတဲ့ဘလိုလေးတိုက်ချင်လဲတဲ့ကျွန်တော်မူးလာငြိမ်ပါဦးမူးလာကိုအောင်လေးအမြဲတည်းခက်တီတွေပဲအမြဲ AC ပဲမူးလာအရင်ချိန်ကကျွန်တော်ကတော့တောင်းကျန်းတယ်နည်းနည်းငယ်ငယ်တော့မူးလာတောင်းကျန်းတယ်ဆိုတော့ကောင်လေးကတော့အမြဲတီတီကြီးကြီးပဲတီတီခန့်ခန့်ပဲကောင်းလေးမပြောဘူးလားအမြဲသွားတွေ့မေးကောင်းလေးမပြောဘူးလားစိတ်ပါစိတ်နေကောင်းလေးမင်းငါ့ကိုဘယ်တော့ကတာခုနတွေ့ဘူးလို့ဟုတ်လဲတကယ်လဲဟုတ်လဲတော့မကောက်ပေါင်းလာကြာပြီနော်ခင်လာဆို5 6 9 8 9 minute လောက်ရှိတယ်အဲ့တော့အငြိမ်မဲလားကွာတော့အငြိမ်လောကအငြိမ်ဒီလိုက်မဲဆိုတော့တောင်းတော့အစားဆုံးမဲကြာမဲပြီးသွားတယ်ဒီဆိုတော့ဒါစော်ချင်တော့ပုံပုံရေးလိုက်အားရရင်ပြင်ဘောမှာကျွန်တော်ဘဲတွေပါကြည့်တယ်ကျွန်တော်ကဘဲတွေပါကြည့်တယ်ကုန်းကြည့်ရကျွန်တော်ကုန်းကြည့်တာ
เจ้าเปิ้ลมานะปะตะพี่แล้วเบ้ยโหลจีอ่ะโหว่าโหลบาเว้ยอม้าฤาจะตอดีญมะเลี้ยวฉิดตาอ๋อโหบายคุณย่าอเมียนน่ะပြောတယ်อปูฤาไม่ชาแน่แห่อ๋อเตียวแท้นี่เตียวแท้เว้ยก้าวเนตะเกเรဟုတ်တယ်อโกอเมียนเลี้ยติ่ํานะเอ๊ะจันเอ๊ะซีๆเว้ยอ๋ออปูจูโรเนี่ยติ่ํานะตูอเมียนชี่นี่เด้ชี่นี่เด้อเมียนเอ๊ะซีๆเอ๊ะจันๆเว้ยอาจไม่ชี่อ๋อกว่าตะเกเรไม่ชี่มาฟ้องပြောတာဟုတ်တယ်ไม่ยินบุไม่ชี่ตะโกอ่ะด่าพี่จนบ่บ่ดูมาบ่ဟုတ်ဟုတ်တယ်ตะเกเรด่าแม่จิตๆปี้ๆล่ะဆိုပြီးတော့ตั้งขอราคาပဲชี่ชูโรชี่มาวะแม่ญาติชี่ด่าตูရှင်းလဲရှိမှာပေါ့တချို့တွေလည်းမပြောရလားမသိပါဘူးဟုတ်ဟုတ်တယ်ကြာအဒီမှာရှိုက်တော့မယ်ဟိုးလောက်ကိုသွားပြီးရှင်းသွားဖြစ်လာခဲ့ရောက်ရှိုက်တော့မယ်အဲ့ဒီပြန်ကြည့်လဲခုတော့မရှိတော့တယ်မှာကြည့်ရအဲ့လောက်ချင်လို့ဆိုရင်မရှိတော့ပြတ်သွားတော့မယ်ဟုတ်ပါဘူးအလုတ်ကိစ္စတွေပါဟုတ်လို့လားအလုတ်ကိစ္စကျောင်းသားတွေကတော့မဟုတ်လေမေးပြီးတဲ့ကံပါလာရင်တော့သူ့ကိုစုံလာမှာပဲလေဒါပေမဲ့လင်းနိုင်ယူဖန်ဒီရတော့မကြိုက်လို့ကိုယ့်ကိုအေးဆေးတဲ့နေရာပေါ့ပြီးလို့ရှိရင်အဲ့လိုကလေးရှိတကူချားလာခဲ့ပြီဆိုလို့ရှိရင်ပြောရှင်ရတဲ့စိတ်ညစ်ရတာပုံများတော့အလုပ်ကိစ္စကြီးထိခိုက်ကုန်အဲ့ချိန်မှာအားကြောင့်ကျွန်တော်အားယူခဏနိုင်ထားလိုက်ပြီးတော့ကော့ဘူတကူလည်းပြောရှင်ဒီကိုလုတ်ကိုလုတ်ဒါလည်းရှိရတယ်အဓိကသူ့တို့ကရေသက်ဆုံလာတဲ့ relationship ကဟိုပို့ပြီးတော့ဟိုကောင်းပါတယ်တည့်ရမှာဖန်တီးတာလည်းစားကိုတိုက်ကိုကြိုက်မှာပေါ့နော်ဟိုတွဲပြီးတော့မှကိုတိုက်မကြိုက်ဘူးဆိုတော့လာကားပဲချိန်ပေးမှာသူ့တို့လည်းမကောင်းကိုတို့လည်းမကောင်းအားကြောင့်လို့ဟိုဒီလိုမျိုးအရာတကူကတော့ဒီနေ့ချိန်ပေးပြီးတော့မှလုတ်တည်နေပါတော့နော်ငယ်တော့လိုမျိုးဟာအခုတိုက်အခုတွဲအခုတွဲအခုပြတ်ဆိုရင်မင်းတို့လည်းမကောင်းဘူးတို့တို့လည်းမကောင်းဘူးเนาะတရားမတိလဲမတိမြဲပါဘူးအဲ့ဒါလေကိုကကိုရေသက်ရှိလို့ส่งလာတဲ့ပုံမှာဟိုဆက်သွားပြီးတော့အစင်ပြေ relationship ကပိုကောင်းပါတည်ရအရင်ဖန်တီးရထက်စားတဲ့တည်းရခုရလာတော့အတွေ့အကြုံတွေတော့ရှိရပါမှာကလေးတော့ရှိတယ်ကလေး၃ရက်ဒီပိုင်းတော့တကယ်ကိုဘွားအတွက်လက်တွဲပေါ်တကယ်တည်ရမလားအဲ့လိုမျိုးစဉ်ထားမှာပေါ့ဟုတ်တယ်မထားမှာတို့တို့ကိုနားလည်းမူလဲဆိုလို့ရှိရင်အညာလည်းမူကဘလောက်ကြီးရှိရှိမတည်မြဲမလဲလူကြီးမူဘလောက်ကြီးပေးနိုင်မလဲဆိုတာရှိသေးတယ်အဲ့ဒါလည်းအချိန်တိုးတိုးမှဆုံးဖြတ်လို့ရမရဆုံးဖြတ်လို့မရဘူးတို့ကြီးမူကပဲလေဟိုတို့ကြီးမူတို့ကပေးလိုက်တယ်သူကသူဟုတ်ပြီဒီရတရားတော့မှပေးသွားရတယ်ချိန်တယ်လို့ရှိရင်ဖုန်းဆက်ရတယ်အဲ့လိုပဲအဲ့လိုဘယ်သူနဲ့ဘယ်လိုရှိနေလဲဘာလုပ်နေလဲဆိုတော့ကျွန်တော်ကသူနာတစ်ပတ်သားရဲ့ဘဝကိုတော်ရချုပ်ကြံလို့မရဘူးဒါသူ့ဘဝကသူကငကိုယ်တည်းရှိပြီသားသူကသူလူမျိုးပေါင်းဆက်တယ်ဆိုလို့ရှိရင်သူ့ကိုယ်ကသူ့ဘဝရဲ့တော်ဝင်လို့ရှင်သူ့ကိုနားလည်မှုသူ့ကိုပေးရမှာဒါပေမဲ့ဟာဒါလောက်ကမဟုတ်လို့ကမဟုတ်ဘူးဒါသူ့ဘဝကိုတော်ပြီးတော့ချုပ်ချယ်တာဖြစ်သွားပြီသူ့ဘဝကိုပျော်ရွှင်စေတဲ့အရာမဟုတ်တော့ဘူး